မျိုးသမီးတွေဒီလွတ်တော်တဲ့ဒါမှမဟုတ်ဆုံးဖြတ်နိုင်တဲ့နေရာတွေပို့ပြီးပါဝင်လာဖို့ဆိုလို့ရှိရင်ကျွန်တော်နိုင်ငံကပြောရရင်2012လောက်မှတော်တော်လေးကိုပွင့်လင်းလာတယ်လို့ပြောရမယ်။အရင်အစောပိုင်းကာလတွေမှာတော့အမျိုးသမီးကိစ္စတို့ကျွန်တော်ဘာအခွင့်အရေးညာအခွင့်အရေးရှိသမျှအခွင့်အရေးကိစ္စတွေကျွန်တော်တို့ပြည်သူတွေကမကိုနဲ့မဆိုင်ဘူးလို့ထင်ထားခဲ့တာပေါ့နော်။2012နောက်ပိုင်းမှာတော့ဒီအမျိုးသမီးတွေနဲ့ပတ်သက်ပြီးအတန်တွေကြဲကြဲလောင်လောင်ကြားလာတယ်။တော်တော်လေးမှာအမျိုးသမီးတွေအများကြီးပါဖို့လိုတယ်။အဲ့လိုပဲကဏ္ဍအသီးသီးမှာလည်းအမျိုးသမီးတွေကအများတန်းနောက်တန်းမှာကြံနေခဲ့တယ်ရှေ့တန်းကိုထွက်မလာဘူးဒါကိုပို့ပြီးတော့လုံးတဲ့နေဆိုရင်အတန်တွေတော့ကျဲလာတယ်ဒါပေမဲ့ကျမတို့ဘာသွားတွေ့ရလဲဆိုတော့ကျမတို့နိုင်ငံမှာအမျိုးသမီးတွေဒီလိုရှေ့တန်းရောက်ဖို့အတွက်ကိုဘယ်လောက်ထိအဆင်သင့်ဖြစ်အောင်လုပ်ထားပြီးလဲဆိုတာလည်းကျွန်တော်စဉ်းစားစရာဖြစ်တယ်ကျမတို့က30ရာခိုင်နှုန်းစာဒါပထမဆုံးကျမတို့ကလွတ်တော်မှာတောင်းဆိုကြည့်တာပေါ့နော်အမှန်တော့အဲ့ဒါကအုပ်ချုပ်မှုပိုင်းမှာလည်းဖြစ်တဲ့နော်ဥပမာဖြင့်ဝင်ကြီးနေရာနော်ဒုဝင်ကြီးညွန်ကြိုင်းမှုအခုဆိုလို့ရှိရင်အမျိုးသမီးဝင်ကြီးဆိုရင်လက်ချိုးရည်လို့ရတယ်ညွန်ကြိုင်းမှုအဆင့်ညွန်ကြိုင်းမှုချုပ်တို့ရောက်သွားတဲ့အဆင့်ဆိုရင်လက်ချိုးရည်လို့ရတယ်เนาะဟိုအရေးချင်းချင်းတူတာတောင်မှလုံးဝစဉ်းစားချင်းမခံရဘူးအရေးချင်းတာတာတောင်မှပယ်ချခံရတယ်အဲ့ဒါမျိုးတွေရတော့အများကြီးပါပဲเนาะတရှိရွေးကောက်ပွဲအတွက်ပြင်ဆင်မှုနေထားကြည့်တဲ့ချိန်မှာအရင်နှစ်ခါတည်းအမျိုးသမီးကိုယ်စားလှယ်လောက်အမှတ်တီးပုံမူပါဝင်လာတယ်လို့ကျွန်တော်ယူဆပါတယ်ဒါကကျွန်တော်ထူးခြားချက်ပါအရင်တော့ကကျွန်တော်တို့ဒီလောက်ပါတီကြီးတွေမှာလည်းတိတ်မပါဘူးခုတနည်းကကျွန်တော်တို့ဒီလွတ်တော်ကိုယ်စားလှယ်လောင်းအနေနဲ့တွေ့ဆိုနေချင်းမှာတက်ရောက်လာတဲ့လူ80မှာကျွန်တော်တို့30လောက်ကအမျိုးသမီးတွေ့ရအားရပါတယ်အဲ့တော့ပါဝင်မှုအရေးအတွက်ကိုကျွန်တော်တို့အရင်ကထက်အားကောင်းတယ်လို့ပြောလို့ရလာတယ်ဒါပေမဲ့အလို့ပါလာတဲ့သူတွေကိုအမျိုးသမီးကိုယ်စားလှယ်လောင်းတွေကိုဘယ်လောက်ထိယုံကြည်ပြီးမဲပေးတဲ့ထောက်ခံတယ်မဲရမလဲအဲ့ဒါကျွန်တော်မသိကြသေးဘူးပါဝင်ဖို့နိုင်ငံရေးအမြင်အားနည်းသေးတာလည်းပါတယ်ပါဝင်ရကောင်းမှန်းသိမသိသေးတာလည်းပါတယ်ပေါ့နော်ဒါမျိုးသမီးကိုကြတော့ဒီနေရာမှာဟိုပါရမယ်ဆိုတာမျိုးလက်ခံထားတဲ့အင်အားကလည်းစိတ်ဓာတ်အင်အားကလည်းနည်းသေးတယ်လို့မှထင်တယ်လေချွေမှုဆိုလို့ရှိရင်အန်ဒီတို့အခုသူတေသနာတွေလည်းလှုပ်ထားတယ်နော်ဆိုတော့အဲ့ဒါကနော်၁၀ယောက်ကျော်ပဲရှိရတဲ့နိုင်ငံလုံးအတိုင်းတိုင်းရနော်6000ကျော်မှာနော်နောက်ပြီးတော့မြို့နယ်အုပ်ချုပ်ရေးမှူးလုံးဝမရှိဘူး0နော်အဲ့ဒါတွေကအစနော်အန်တီရောကအခုမဖြစ်သေးတဲ့အချိန်မှာတောင်းဆိုတာပေါ့နော်30ရာခိုင်နှုန်းဆိုတာပြည်သူတွေကြားထဲမှာအမျိုးသမီးတွေပဲမဲ့ဒီအမျိုးသမီးတွေကစွန့်ဆောင်နိုင်ရင်ရှိတယ်အမျိုးသမီးတွေကအရေးချင်းရှိတယ်ငါတို့မဲပေးတဲ့နယ်ငါတို့ရဲ့မဲပြားနယ်တို့ထောက်ခံတဲ့နယ်ဆိုတော့စိတ်တက်တွေဖြစ်လာဖို့တော်တော်အများကြီးလှုပ်ဆောင်မှုလိုအပ်ပါ